အလုံးမင်္ဂလာပါအင်ဂျင်နီယာ education မှာယနေ့သင်ကြားမယ့်သင်ကြားရေးလမ်းစဉ်ကတော့ G7 သင်ယူအခန်း1ရဲ့ lesson 5ပဲဖြစ်ပါတယ်။ကိန်းပြများကိုကိန်းမြင့်ပေါ်တွင်ဖော်ပြခြင်းအပိုင်းကိုဆက်လက်လေ့လာလိုက်ရအောင်ပါ။ဒီမှာဆရာတို့ပုံတင့်မှာဆိုရင်စာမှတ်သိပါတယ်။ဆုံးမှတ်လည်းသိပါတယ်။ဒါဆိုရင်ဆရာတို့ကဖော်ပြတော့ကိန်းရဲ့တန်ဖိုးကိုရှာပြတာလွယ်ကူပါတယ်။စာမှတ်သည့်ဆရာတို့ကတုံညပါ။တုံညမှာအစာပြုပြီး plus 4တွင်စုံတော်များသည့်ဖော်ပြတော့ကိန်းကိုရေးပါဆိုရင် 4 ပဲဖြစ်ပါလေတခါတည်းမှာဆရာတို့ကစမ်းမှတ်တော့တည်တယ်စုံမှတ်မတည်ဘူးဖော်ပြတော့တန်ဖိုးတည်တယ်ဆိုရင်လဲစုံမှတ်တန်ဖိုးကိုရှာပေးလို့ရပါတယ်ပုံနစ်ကိုကြည့်တဲ့အခါမှာစမ်းမှတ်ဒီဆရာတို့က3ညပါ3ညကနေအနှုတ်ဘက်ကိုဆရာတို့က3ယူနစ်သွားပါတယ်ဒါကြောင့်စုံမှတ်ဒီဆရာတို့က minus 3ပါဖော်ပြတော့ကိန်းကိုပြောပါဆိုရင် minus 3ပဲဖြစ်ပါတယ်ပုံ3လေးကိုဆက်လက်လေ့လာလိုက်ရအောင်ပါပုံ3မှာဆိုရင်ဆရာတို့ကဒီမှာစမ်းမှတ်တန်ဖိုးပြောင်းသွားပါပြီစမ်းမှတ်ဒီဆရာတို့က minus 1ကနေစပါတယ် minus 1ဒီဆရာတို့ကစမှတ်ပါ minus 1ကနေအပေါင်းဘက်ကို1 unit 2 unit 3 unit 4 unit 4 unit သွားပါတယ်အဲ့လိုသွားတဲ့အခါမှာစုံမှတ်ဒီဆရာတို့က3ပဲဖြစ်ပါတယ်ဖော်ပြတော့ကိန်းကိုပြောပါဆိုရင် plus 4ပဲဖြစ်ပါတယ်ဆရာတို့ကအဲ့ဒီသွားတဲ့မြားရဲ့ဥတ္တိယပလီကိုကြည့်ရပါမယ်ဆရာတို့မြားကောင်းလေးသည်လက်ဝဲဘက်ကိုသွားခြင်းလားလက်ရဘက်ကိုသွားခြင်းလားဆရာတော်တိဖို့လိုအပ်ပါတယ်လက်ရဘက်ဆိုရင်ဆရာတော်ကအပေါင်းဘက်ပါလက်ဝဲဘက်ဆိုရင်အနှုတ်ဘက်ပါနောက်ဆုံးပုံလေးမှာဆိုရင်ဆရာတော်ကစမှတ်ဒီဆရာတော်က plus 2ပါ plus 2ကနေဆရာတော်1 unit 2 unit 3 unit 3 unit သွားပါတယ်စုံမှတ်ကိုပြောပါဆိုရင်စုံမှတ်ဒီ minus 1မှာစုံပါတယ်အပေါ်မှာဖော်ပြထားသောမြင်းဒီဆရာတော်က minus 3 unit ပဲဖြစ်ပါတယ်ဒါကြောင့်ဖော်ပြသောကိန်းကိုပြောပါဆိုရင် minus 3ပါဒါကိုသိရပါမယ်ဆရာတို့တခါတည်းမှာစမှတ်သိတယ်ဖော်ပြတော့ကိန်းသိတယ်ဒါဆိုရင်ဆရာတို့ကစုံမှတ်ရှာပြီလို့ရပါတယ်ထုံနီးတူစွာပဲစုံမှတ်နဲ့ဖော်ပြတဲ့ကိန်းသိရင်စမှတ်ကိုပြန်ရှာပြီလို့ရပါတယ်အပြန်အလှန်ကြိုက်တဲ့နီးကိုအသုံးပြုလို့ရပါတယ်ဆရာတို့ဥပမာလေးတစ်ခုကိုဆက်လက်လေ့လာမယ်ဆိုရင်၃ညမှအစာပြုပြီးတော့ plus 4တွင်စုံတော်များလို့ပြောထားပါတယ်ဒါဆိုရင်ဆရာတို့ကစမှတ်သည့်၃ညပါဒါကြောင့်ဆရာတို့က၃ညနေပြီးစမှတ်လေးထောင်းလိုက်ပါplus 4တွင်ဆုံးပါပါအပေါင်းလို့ပြောသည့်အတွက်ဆရာတို့မြားကောင်းသည်လက်ရာဘက်ကိုဥတီရပါမယ်ဒါကြောင့်ဆရာတို့ကဘယ်နှ unit သွားမလဲဆိုရင်4 unit သွားပါမယ်ဒါဆိုရင်ဆုံးမဲ့နေရာသည်ဆရာတို့က4မှာဆုံးပါပဲဖြစ်ပါတယ်ဒါကြောင့်ဒါလေးဆွဲလိုက်ပါပြီမြားရဲ့ဥတီရသည်လက်ရာဘက်ကိုပြထားရပါမယ်ဒါသည်ဆရာတို့က plus 4ပါဒါကြောင့်ဖော်ပြတော့ကိန်းကိုပြောပါဆိုရင် 4 ပဲဖြစ်ပါတယ်ဒါကိုသိထားပါမယ်ဆရာတို့စမှတ်သိတယ်စုံမှတ်သိဆရာတို့ဖော်ပြတော့ကိန်းကိုရှာပေးလို့ရပါပြီယနေ့သင်ကြားခဲ့တဲ့ကိန်းပြည့်များကိုကိန်းမြင့်ပေါ်တွင်ဖော်ပြခြင်းအပိုင်းရဲ့ရှင်းလင်းချက်ကိုနားလည်လိမ့်မယ်လို့ထင်ပါတယ်ဆရာတို့နောက်လန်စင်မှာလေ့ကျင့်ခန်းလေးတွေစတင်တွက်လို့ရပါပြီအားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေကြပါစေဗျာ